โอเคป่ะอ้าวเราကျွန်တော်တို့ရဲ့ဘော်ဓာကြီးဒါမငယ်မိခလာတို့ကျွန်တော်တို့ကိုကြီးတို့မေဆွေတို့အဲ့တော့ကျွန်တော်တို့တွေကဒေသကောလိခေတ်ပေါ့နော်အဲ့ဒီကနေကုပြောင်းပြီးရန်ကုန်တက်ကတူကြီးတွေကိုကျွန်တော်တို့ရောက်ခဲ့ကြတဲ့တငယ်ချင်းတွေပါအခုအဲ့တငယ်ချင်းတွေကတယောက်ဖြစ်တဲ့ကျွန်တော်တို့ရဲ့တငယ်ချင်းကိုင်စာကိုလဲ ทุกรายยี่ได้ไม่ได้ชูกุนีกุนีก็ว่าเจซุติมาเลย ยังเด็กตัวเนี่ยตันยอสินเนี่ยลายอกจ่าเนี่ยอนุปัญญาก็เลยฉิดเทปริตัตติอารมณ์เนี่ยทีนี้อย่างอนุมวยป่วยนี่มาทีนี้สุญญีสวาลายอกอาปิได้ด้วยอารมณ์จำมาบาสิชำนาบาสิเจซุอนุญาตให้กันมาได้ครับเนี่ย Thank you.
सादा सगा क्यों रखे तुले ना चाली में को मेनु लगता तू भी सो मौज सोए आज ताई अविदास सगा क्यों रखे सॉरी ကျွန်တော်အတက်မှန်တော့ပျော်ရွှင်ဆုံးဖြစ်ကျွန်တော်ကျေးဇူးပြုမယ်နော် Thank you